โอเคอารมณ์ไม่เหมือนกันเนาะจนหน่อยมั้ยจนหน่อยป่ะแล้วจนมาจ้องลงแล้วจ่ายอ่ะดิ2ลีเนี่ยจ้ะรอไลน์มามาขึ้นน่ะแล้วจ่ายอยู่ป่ะแล้วตัวอ่ะအကြောင်းမျိုးပေါ့နော်ကျွန်တော်တွေ့ရတင်းနှင်းကြီးတွေလည်းမယူထားဘူးဒါပေမဲ့ဘာလိုမျိုးလဲရှမ်းရှမ်းလိုမျိုးနာမည်啊အာကာဖြူအာကာဖြူအဲ့တော့အဓိကအခုဒီဖာကောင်ရောက်လာတယ်သူ့ကိုကျွန်တော်လမ်းခေါ်လိုက်တယ်ပေါ့နော်အဲ့တော့နံပါတ်1ကပညာလည်းတင်ပေးမယ်အဲ့တခြားကိစ္စလည်းပါတယ်ပေါ့နော်အဲ့တော့အဓိကပြောချင်တာဘာလဲဆိုရင်သူဒီမှာလာတယ်ကြောင်းနဲ့ပတ်သက်လို့အတွေ့အကြုံရှိလားမရှိဘူးတော့မရှိဘူးနော်အဲ့တော့အတွေ့အကြုံမရှိဘူးဆိုတော့ပုံမှန်တော့ကျွန်တော်ကသူ့ကိုဆရာသားမချမ်းမဲနဲ့ပေါ့နော်ပညာတင်ပေးဖို့အစီအစဉ်ရှိတယ်အဲ့တော့မိတ်ဆွေတို့လည်းသူနဲ့ပတ်သက်ပြီးတော့ကျွန်တော်တရက်တာလေကျွန်တော်ဗီဒီယိုဖိုင်လေးလည်းနိုင်တို့ကျွန်တော်တင်ပြီးသွားမှာဖြစ်ပါတယ်အဲနောက်တစ်ခါကျတော့သူ့ကိုလည်းကျွန်တော်ပြောတာပေါ့နော်အဓိကလူဆိုတော့ကတက်ဆာရှိဖို့အရေးကြီးတယ်ပေါ့နော်ဘယ်လိုပဲဖြစ်နေအဲ့တော့ကျွန်တော်သူ့ကိုတင်ပြီးနိုင်တယ်ပတ်သက်ပြီးတော့သူဘယ်လောက်ထိတိုးတက်လာလဲဆိုတာလည်းမိတ်ဆွေတို့ကျွန်တော်ခြားပြမှာဖြစ်ပါတယ်နော်အဲ့တော့တခြားတော့အားပေးစီခြင်းတယ်ပေါ့နော်အဲ့တော့ဒီနေ့ဆက်လောလုံးမှာကြောက်ပြီးညောင်းလေးလာမှာစူးစမ်းမှာနော်ဟုတ်ဟုတ်ပါဘူး